Redmi Note 12 Pro 5G 8256 Global Version မှာ 1 year warranty ပါပါတယ်ဈေးနှုန်းကတော့98,900ပါကျွန်တော်ဒီမှာလည်းတခါတည်း Google ပြတင်ပါတဲ့အကြောင်းဘာညာပေါ့ဗျာပါတဲ့စာအားလုံးဒီဒါအင်္ဂလိပ်လိုပဲရေးပေးထားတယ်ပေါ့နော်โอเคအဲ့တော့ unbox လုပ်လိုက်အောင်0.9 လောက်ထူရှိတဲ့ silicon 67 watt charging က type C ကြိုးလေးပါပါတယ်ဖုန်းရဲ့ specification တွေကိုလည်းကျွန်တော်ဒီမှာရေးပေးထားတယ်ပေါ့နော် flagship sensor လို့ပြောလို့ရတယ် IMX766 ကို OIS ထည့်ပြီးတော့တက်ပေးထားတယ်67 watt turbo charging ထူးခြားလာတာကတော့ global version မှာ AMOLED display ကိုမှာ 120Hz ပေါ့ကျွန်တော်တို့ China မှာတော့ OLED panel ကိုပဲအသုံးပြုရမှာဖြစ်ပါတယ်ပါတဲ့ SoC ကတော့ MediaTek Dimensity 1080 ကိုပဲအသုံးပြုပေးထားပဲပေါ့နော်အဲ့တော့ကြည့်လိုက်ရအောင်ပါ Redmi Note 12 Pro 5G လေးရဲ့ back ကပါအသားနာပါအားလုံးဒီကျွန်တော်တို့မြင်ဘူးခဲ့တဲ့ Note 12 Pro 5G China နဲ့အားလုံးအတူတူပဲအထူအနေနဲ့လဲ 7.9mm အလေးချိန်အနေနဲ့180 concurrent ပဲရှိရဆိုတော့အားလုံးအတူတူဒီဇိုင်းသွင်းပြင်လဲအတူတူပေါ့နော်လုံးဝကျွန်တော်တို့ flat frame flat design ကိုပဲသုံးပေးထားတယ်နောက်ကတော့ကျွန်တော်တို့ဒါလက်ရထင်တယ်ပေါ့ဗျာသူက glass back ပုံစံမျိုးပုံစံလုပ်ပေးထားတာဖြစ်ပြီးတော့ဒီသူ့ရဲ့ glossy ဖြစ်နေတဲ့အနေထားကကျွန်တော်တို့လက်ရဂိုင်းလိုက်တယ်ချွေးရဆိုဒီမဲ့ကျွန်တော်တို့လက်ရထင်းတဲ့အနေထားမှာရှိပါတယ်ကင်မရာနေကတော့ IMX766 အတူတူပဲပေါ့နော်15 megapixel main camera ပါမယ်8 megapixel ultra wide lens 2 megapixel macro camera ပါမယ်ကင်မရာဘက်အထားသူအားလုံးအတူတူပဲအပေါ်ဘက်မှာတော့ 3.5mm audio jack speaker တစ်လုံး mic iron blaster remote control လို့အသုံးပြုနိုင်အောင်ပြီးရင်ကျွန်တော်တို့ဒီမှာ volume up down power button မှာပဲ fingerprint လေးပါဝင်တာကိုတွေ့ရပါတယ်အောက်ဘက်ချက်မှာတော့ speaker တစ်လုံးပါမယ် type C ပေါ့ mic simple လေးပါမယ်ပေါ့နော်ဒီမဲ့ကျွန်တော်လုံးဝဒီဘက်ချန်ကတော့ပြောင်းလုပ်ပြီးထားတာကိုတွေ့ရတယ်ဒီနေရာမှာတစ်ချက်ပြောစရာရှိတာဒီတိုးတက်လာတာက Note 12 Pro 5G Global မှာတော့ AMOLED display ဖြစ်သွားတယ် 6.67 inch 1 billion color showing full HD plus resolution 120Hz refresh rate ပါတယ်AMOLED ဖြစ်ပြီးတော့သူ့မှာဆုပ်ယုပ်သွားတာတစ်ချက်ရှိတာ color gamut အနေနဲ့က HDR10 plus ကို support မပေးဘူးဗျChina version မှာတော့ OLED panel ကို HDR10 plus support ပေးတာကိုတွေ့ရတယ်ပေါ့နော်ဒါလေးပဲကွာတယ်ဒါပေမဲ့တော်တော်များများက AMOLED ကြိုက်တဲ့ဟိဆိုရင် AMOLED သုံးရမယ်ပေါ့ဗျာနောက်ရှေ့မှာတော့16 megapixel selfie camera လေးပါဝင်မှာဖြစ်ပါတယ်နောက်တစ်ခါတည်းထူးခြားတာတော့သူက global version မှာတော့ MIUI 14ကိုတစ်ခါတည်းအသုံးပြုနိုင်မှာဖြစ်ပါတယ် global version ဖြစ်တာနဲ့ညီကျွန်တော်ဒီနောက်ဖက်မှာ CE တစ်စိတ် logo လေးကို include ရမှာဖြစ်ပါတယ်အဲ့တော့နောက်ပြီးတော့ဒီလိုဘာသာစကားတွေကလည်းတစ်ခါတည်းChina version မှာလို့5ခုမဟုတ်ဘဲနဲ့မျိုးစုံရွေးလို့ရတယ်ပေါ့နော်ဒါမြန်မာ line system တစ်ခုလုံးကိုမြန်မာစာ language ထားပြီးတော့သုံးလဲရပါတယ်ကျွန်တော်တို့ဒါကတော့ Note 12 Pro 5G ကိုဒါဖုံးပွင့်ခြင်းမြင်တွေ့ရမယ့်အနေထား Google service ဘာညာအားလုံးပါပြီးသားပေါ့နော်ဒါ global ဖြစ် version ဖြစ်သွားတဲ့ညီဘာမှမလိုဘူးပေါ့ brightness ကလည်းကျွန်တော် peak brightness အနေနဲ့900 nit အထိရတယ်ဗျာအဲ့တော့ဒီမှာကြည့်လိုက်ပေါ့နော်အဲ့တော့သူရဲ့brightness အနေနဲ့ကောင်းကောင်းကျွန်တော်လုံလောက်တဲ့အနေအထားမှာရှိရပေါ့နော် mirror phone တစ်လုံးအနေနဲ့ကတော့ always on display ကတော့ကျွန်တော်10 second ပဲရမယ်ပေါ့နော်ဒါ MIUI ရဲ့ထုံးစံတိုင်းကတော့ refresh rate အနေနဲ့ကတော့ 120Hz ရပါမယ် custom မှာထားပြီးတော့စိတ်ကြိုက်ကျွန်တော် 16Hz 120Hz ရွေးချယ်ပြီးတော့ထားလို့ရမယ်တကယ်လို့ကိုကအမြင့်ဆုံးသုံးချင်တဲ့ဟိတ်ဆိုတဲ့တခါလဲ 120Hz ထား desktop မှာထားမယ်ဆိုရင်တော့ तू ကလိုအပ်တယ်လို့ချိန်ပေးမယ်ပေါ့အခုတော့ကျွန်တော်ဆန်းတာအနေနဲ့တော့ 120Hz နဲ့ထားပြီးတော့ပဲဆန်းလိုက်ပါတော့မယ်ကင်မရာမှာဘာတွေပါတော့တစ်ချက်ကြည့်အောင်ပေါ့နော် China version အနေထားနဲ့အတူတူပဲလားအဲ့တော့ကျွန်တော်တို့ဘာတွေ feature အနေနဲ့ Pro Move ပါမယ် document ပါမယ်နောက် video ကတော့အတူတူနေပါပါကျွန်တော် 4K 30 fps ရိုက်လို့ရတယ်နောက် 1080p 60 fps ရိုက်လို့ရမယ်ပေါ့နော် 1080 ဆိုရင်ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ရှေ့ selfie camera မှာဆိုရင် selfie camera မှာဆိုရင်လည်းကျွန်တော် full HD နဲ့ပဲရိုက်လို့ရတာကိုတွေ့ရပါတယ်နောက်တစ်ခုအနေနဲ့ကျွန်တော် photo မှာတော့ကျွန်တော်တို့တကယ်လို့ဘယ်လိုပြောမလဲရုပ်ထွက်တွေကိုဆူဆူတောက်တောက်လေးပို့ပြီးတော့ရခြင်းနဲ့ saturate ဖြစ်တာလို့ရှင်တော့ဒီ AI လေးကိုဖွင့်ပြီးတော့ရိုက်ပေါ့နော်ဒီမဲ့ကျွန်တော်တို့ ultra wide lens 8 megapixel ပါမယ်ပုံမှန် main lens 1.8 ပါမယ်ပေါ့ပြီးရင်ကျွန်တော်တို့ portrait ပါမယ် night mode ပါမယ် mode ထဲမှာတော့ကျွန်တော်တို့15 megapixel နဲ့ရိုက်ချင်တာလား short video panorama vlog slow motion timelapse long exposure ဆိုပြီးတော့ဒါပဲပါတာဟုတ်တွေ့ရပါတယ်China version လေးလည်းပြချင်လို့ယူထားတယ်ပေါ့နော် China version မှာဆိုရင်ဆက်ရက်မှာတော့ဒီမဲ့ကျွန်တော်တို့ language ကတလောက်ပဲပါတယ်ပေါ့နော် English တစ်မျိုးပဲပြီးလို့ရမယ် system တစ်ခုလုံးကိုမြန်မာစာသုံးလို့မရဘူး MIUI 13နဲ့ပဲသုံးလို့ရမယ်ပေါ့ဒါပေမဲ့လောလောဆယ်က China version မှာလည်း MIUI 14က update ပေးနေပါပြီ out of the box ပေါ့နော်ဖုန်းထဲကနေချက်ချင်းထုတ်လိုက်တဲ့အနေအထားတစ်ခုမှာ
ကျွန်တော်ဘယ်လိုအနေထားရတယ်ဆိုတာကိုကျွန်တော်ပြချင်လို့ပေါ့နော်ယူပေးထားတာပါအဲ့တော့ China camera feature ကျွန်တော်ပြချင်လို့အမှန်တော့ယူလိုက်တာเนาะဒါ China မှာပါတာနဲ့ဒီကောင်နဲ့အတူတူပဲလာပေါ့နော် China ကတော့အယောင်ကွဲအောင်တော့ဖြူလေးယူလာတာအဲ့တော့ပုံစံသားနာအနေထားနဲ့ဒီကောင် China ကလည်း8257ပဲglobal ကလည်း8257ပဲပေါ့ဒီမှာကြည့်လိုက်အားလုံးကျွန်တော်တို့color အနေထားပုံစံ design camera ဘက်အားလုံးဒီအတူတူပါပဲပေါ့နော်Note 12 Pro 5G ကဘာကွာတော့ဆိုတော့ဒီ AI watermark လေးက China မှာပါတယ်ဗျာဒီကျွန်တော်တို့ global မှာတော့ဒီ AI watermark လို့ feature ကတော့MIUI 14မှာတော့မပါသေးဘူးပေါ့နော်အဲ့တော့အခါလေကြာရင်ဘာညာဆုံးတာဒီလို China နဲ့ global မှာဆိုရင်China မှာတချို့ feature တွေမှာပါတတ်တယ်ဆိုတာဒါလေးပြောတာပေါ့နော်နောက် China ကတော့ call recording အဆင်ပြေမယ် China တို့လည်းသုံးရင်ဒီကောင်ကတော့ call recording သုံးရင်အတန်ဖမ်းနေပါသည်လို့တော့ online ပါတယ်เนาะအဲ့တော့ကျန်တာကတော့အားလုံးအတူတူလောက်ပါပဲကင်မရာရုပ်ထွက်ကတော့ကျွန်တော်ဒီနားမှာတစ်ချက်အစမ်းရိုက်ကြည့်လိုက်အောင်ပဲဗျကျွန်တော်ကင်မရာရုပ်ထွက်အကျဉ်းအဖြစ်ရတဲ့ detail ဘာညာကတော့အတူတူလောက်ပဲဗျဘာလို့ဆိုတော့ဒီ OLED နဲ့ AMOLED နဲ့ပြတဲ့ display ပေါ်မှာမူတည်ပြီးတော့နည်းနည်းလေးကွဲတာပဲဖြစ်နိုင်မယ်အရင်ကြီးတော့ကင်မရာဘိုင်းအနေနဲ့ကတော့မကွာဘူးဗျနှလုံးလုံးအနေနဲ့ဒါပေမဲ့ global ကြိုက်တဲ့သူတွေနဲ့ဆိုလဲ global ဝယ်ကြမှာပါเนาะကျွန်တော်ရတဲ့ result ကအတူတူလောက်ပါပဲเนาะကျွန်တော် selfie ရောဘာညာအရင်မပြောင်းပါဘူးပေါ့နော်ဒီဘက်ကကျွန်တော်တို့မိတ်နေအောင်နော်အလင်းလျှော့ထားလို့ဒီဘက်ကကျတော့ကျွန်တော်အလင်းများထားလို့နော်တော့ကြကြည့်ရတာကိုမှိန်နေမှောင်နေဖြစ်နေပြီဆိုတော့အလင်းထားတဲ့အနေထားမတူလို့ပါနော်အဲ့တော့ပုံထွက်ပါညာကတော့အတူတူလောက်ပဲNote 12 Pro လို့ပဲဒါမှမဟုတ် sensor လည်းအတူတူပဲအဓိက image processing မှာပဲနည်းနည်းလေးကျွန်တော်စကားပြောသွားပါမယ်ကျွန်တော်တို့ရတဲ့ result ကတော့ဒီထဲမှာအစမ်းရိုက်ကြည့်ရဲ့အနေထားမှာတော့အတူတူပဲပေါ့နော်ဘာမှမပြောင်းလဲဘူးChina ဝယ် global အတူတူဈေးကတော့9000လောက်တော့ကွာမယ်ပေါ့နော်ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့နည်းနည်းကွာတယ်ဆိုတော့ display လေးကိုနည်းနည်းကြည့်အောင်
ဒီလောက်ဆိုရင်တော့အကျဉ်းအဖြစ်တော့ကျွန်တော်တို့မှန်လို့ရပြီထင်ပါတယ်ဘာလို့ဆိုတော့ HDR10 Plus ပါတဲ့ OLED panel ရဲ့ brightness ကတော့ OLED ကနည်းနည်းလေးနည်းတယ်ဒါပေမဲ့ contrast ကြည့်ရတဲ့ contrast ရတာအလင်းအမှောင်ရတာကြတော့ OLED panel ကကျွန်တော်ပို့သဘောကျတယ်ကျွန်တော် personal ပေါ့နော်နှစ်ခုလုံးကတော့ရှင်ကြည့်တဲ့အချိန်မှာမတိမ်မြင်းပဲကောင်းတယ်ကောင်းကြတယ်ဒါပေမဲ့ကျွန်တော်ကတော့ OLED panel ကိုဒီမှာပို့သဘောကျတယ်ဘာလို့ဆိုတော့ဒီကောင်က Note 12 Pro AMOLED က HDR10 Plus မှာပါတော့တချို့ပုံတွေမှာအရင်လင်းနေရတော့မှန်နေဘယ်လိုပြောမလို့ဒီတေးရတဲ့နေရာမှာကျတော့ OLED ကပိုပြီးတော့ပိုကောင်းနေတာကိုတွေ့ရတယ်ပေါ့နော်အပြင်မှာကြည့်ရဲ့အနေအထားတစ်ခုမှာကျတော့ဒီကျွန်တော်တို့နှစ်ခုလုံးက Dolby Atmos တွေ support ပေးတယ်နောက် Dolby Vision တွေလည်းကျွန်တော်တို့ထားပြီးတော့ကြည့်လို့ရပါတယ်ဒါကတော့သူ့ရဲ့ display ဘိုင်းပဲပေါ့နော် panel ကတော့ကျွန်တော်အထင် AMOLED မဖြစ်တာလွဲပြီးတော့ China ရဲ့ OLED panel ကကိုကျွန်တော် personal ရတော့ကျွန်တော်သဘောကျပါတယ်အတန်လေးတစ်ချက်နားထောင်ကြည့်အောင်အတန်အဆုံးထိကျွန်တော်တင်လိုက်မယ်နော်ဒီကောင်လည်းအဆုံး China လည်းအဆုံး global လည်းအဆုံးနှစ်ခုလုံးကကျွန်တော်တို့စီကနှလုံးယူပါတာပါအဲ့ဒါလုံးပေါ်မှာဒီလိုဘာလဲဒီလိုနော်ဒီမှာတော့အတန်ပိုင်းကတော့ကျွန်တော်တို့ဒီနေ့ဘာမှပြောစရာမရှိဘူးပေါ့နော်အတန်ပိုင်းကတော့ဒါအတူတူလောက်ပဲနှစ်ခုလုံး speaker ဒီ dual speaker ပါတဲ့အတိုင်းအတန်ထွက်အနေထားလဲ Note 12 Pro China နဲ့ Note 12 Pro Global ကအတူတူလို့ပြောလို့ရပါတယ်နောက်တစ်ခုနေတော့ကျွန်တော် Antutu benchmark လေးဒီမှာတခါတည်းစမ်းပြလိုက်မယ်ပေါ့နော် Pure China အနက်က Global ပေါ့နော်အဲ့တော့ကျွန်တော်တို့ Antutu benchmark လေးတခါတည်းစမ်းပြခဲ့မယ်ပေါ့နော် SOC ကလည်းအတူတူပဲ performance အနေထားပေါ့နော်ဒါတော့အကျန်းခံမှန်းလို့ရအောင်ကျွန်တော်တို့ကစမ်းပြတာပေါ့နော်ကျွန်တော်တို့အခုစမ်းပြီးရဲ့ result ပေါ့နော် Note 12 Pro 5G Global နဲ့ China နဲ့စမ်းတဲ့အနေထားမှာဒါ MIUI 14 သုံးထားတဲ့ Note 12 Pro 5G Global ကတော့နည်းနည်းလေးရမှတ်ပုံများတာတွေ့ရတယ်မဆိုတော့ပါပဲ9000လောက်กว่าတာပေါ့နော်CPU performance ဘာညာကျွန်တော်ဒီမှာကြည့်မယ်ဟိဆိုနည်းနည်းလေးပေါ့နော်ဒီကောင်မှာအေးပေါ့ဒီကောင်မှာ4000လောက်ပြန်မယ်နောက် GPU performance မှာလည်းနည်းနည်းလေး global ကနည်းနည်းလေးပို့ပြီးတော့ပို့တာတွေ့ရမယ်ဒီကောင်မှာဆို33500 2000လောက်ပြတ်မယ် UH UI မှာပေါ့နော် memory ကျွန်တော်တို့ memory သုံးတဲ့ RAM ROM access မှာတော့ဒီကောင် China လေးကနည်းနည်းလေးပို့တာမယ်နောက် UH ပေါ့နော် UH UI ပေါ့နော် UH user interface ပါညာကတော့ global ROM ကပို့ပြီးတော့နည်းနည်းလေးပို့တွက်တာတွေ့ရတယ်ပေါ့ဒီကောင်က11000ဆိုတော့ဒီမဲ့9000လောက်กว่าမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာအားလုံးမြင်တဲ့အတိုင်းပါပဲ global ROM လေးကတော့နည်းနည်း MIUI 14 global ROM လေးကနည်းနည်းလေး performance မဆိုးစားလေးသုံးထားတဲ့ CPU အတူတူမှာပို့တာကိုတွေ့ရပါမယ် battery drain နဲ့နှုန်းကလည်းကျွန်တော်တို့အတူတူပါပဲအပူတက်တဲ့နှုန်းကတော့ China ROM လေးကတော့နည်းနည်းလေးပိုများတယ် 5.4 degree Celsius ရဲ့ global ကတော့5 degree Celsius ပဲတက်တယ် battery drain ကတော့အတူတူပဲ 3% drain တာကိုတွေ့ရပါတယ်အဲ့တော့ပါတဲ့ကျွန်တော်တို့ spec အတူတူမှာ global ROM လေးကနည်းနည်းမဆိုးစားလေး performance ပိုတာကိုတွေ့ရပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့စမ်းပြီးခဲ့တဲ့ unboxing လုပ်ခဲ့တဲ့ Note 12 Pro 5G လေးရဲ့ဒီလောက်အနေထားဆိုရင်အားလုံး
ခံမှန်းလို့ရပြီလို့ပြောနေပါတယ်ဈေးနှုန်းအနေနဲ့ကတော့ဒီကောင်8256က9,800,900နောက်ကတော့ design တွေမြင်အားလုံးဒီ China နဲ့အားလုံးအတူတူပဲဒီလက်ရတော့ထင်တယ်ပေါ့ဗျာဒီကောင်ကတော့တော်တော်ကျွန်တော်ဒီမဲ့လေးမြင်ပါပါကျွန်တော်လက်ရအစည်းရေးပေးနေရအဲ့ဒါလေးတစ်ချက်ပဲရှိတယ်ပုံမှန် Note 12 Pro 5G သုံးနေကြတိုင်းသုံးရမယ်ဒီကောင်ကတော့ official 1 year warranty ပါမယ်တခုအနေနဲ့ကတော့ display က AMOLED နဲ့သုံးရမယ် AMOLED ကြိုက်တဲ့သူတွေတော့အကြိုက်ပဲဒါပေမဲ့ကျွန်တော်ထည့်ပြောချင်တာက Brighton ကတော့ OLED နဲ့ရှင်တဲ့အချိန်မှာလင်းတာမှန်တယ်ဒါပေမဲ့ဒီကောင်ရဲ့အားနည်းချက်တစ်ခုက HDR10 Plus ကို ban နေရ support မပေးဘူး China မှာတော့ support ပေးတယ်အဲ့တော့ဘယ်လိုပြောမလို့ဒီ contrast တွေမှာ HDR10 Plus support ပေးတဲ့ OLED ban တွေကပိုရတယ်လို့ခံစားရတယ်အလင်းကတော့ AMOLED ပါတဲ့ global လုံးလေးကပိုလင်းတာကိုတွေ့ရတယ်ကျန်တဲ့ performance ဘာညာကတော့ Note 12 Pro 5G global လေးကလည်းမစိုးဘူး camera ဘိုင်းအနေနဲ့လည်းအဆင်ပြေရလို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing အစီအစဉ်လေးကိုဒီမှာလည်းဆုံးသက်ပါမယ်အားလုံးဘိုင်းပါခင်ဗျာ